pays. Je paye un mec facile, attention. DJ Deezer from Draco System. အားလုံးပဲမင်္ဂလာပါ။အောင်ကူရဲ့ knowledge sharing YouTube channel ကလည်းပြန်လည်ကြိုဆိုလိုက်ပါရစေ။ခုနကတော့ကျွန်တော်ပြသွားတဲ့ video လေးကို live motion နဲ့ edit ဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်ဒီနေ့ sharing လုပ်သွားပေးချင်ပါသေးတယ်။ဟုတ်ကဲ့ကျွန်တော်ရဲ့ video လေးကိုမစခင်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ခဲ့ပေးပါအောင်လို့ကျွန်တော်တောင်းဆိုချင်ပါတယ်ဗျ။ Okay ဒါဆိုရင် video လေးကိုစလိုက်ရအောင်။ live motion နဲ့ဝင်လိုက်ပါ။ Okay ပြီးလို့ရှိရင်ကျွန်တော်ဒီလိုမျိုးလေးချိန်ထားပေးလိုက်ပါ။96920p 30fps background အနိုင်အောင်ထားပေးလိုက်နော်ပြီးလို့ချင်းကျွန်တော် crop project ကိုနှိပ်လိုက်ပါပြီးရင်ကျွန်တော်ဒီမှာခုနကတော့ကို edit လုပ်ခြင်းနဲ့တချင်းကိုအရင်ထည့်ရမယ်ပေါ့နော်အဲ့ဒါထည့်ဖို့တော့ကျွန်တော်အပောင်းလေးကိုနှိပ်လိုက်ပါပြီး media ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါပြီးရင်ကျွန်တော်ဒီမှာတချင်းရွေးလိုက်ပေါ့နော် okay ဒီတချင်းလေးပေါ့နော် hey you pay me facile okayဒီကြောင်ကျွန်တော် MP3 လုံးမယ်ပေါ့နော် MP3 လုံးဖို့အတွက်ကိုဗီဒီယိုလက်နဲ့တစ်ချက်ထောက်လိုက်ပါပြီးကျွန်တော်အပေါ်ဆုံးညာဘက်တောက်အဆက်30ကိုတစ်ချက်နှိပ်လိုက်ပါပြီးလို့ရှိရင်ကျွန်တော်အောက်ဆုံးမှာ Install Audio ဆိုတဲ့ဟာလေးရှိတယ်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်ပါ Okay ဒါဆိုကျွန်တော် MP3 ထွက်သွားပြီပေါ့နော်ထွက်သွားပြီ MP3 ထွက်သွားပြီဆိုတော့ကျွန်တော် MP4 မလိုတော့ဘူးပေါ့နော်ဒီဗီဒီယိုမလိုတော့ဘူးဆိုတော့ဒီဗီဒီယိုဖြတ်ထုတ်လိုက်ပေါ့နော်ဖြတ်ထုတ်ဖို့အတွက်ကိုဗီဒီယိုလက်နဲ့တစ်ချက်ထောက်လိုက်ပါပြီးရင်ဒီအပေါ်ဆုံးမှာအမှိုက်ပုံလေးရှိတယ်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်ပါ Okay ဒါဆိုကျွန်တော်ပြတ်သွားပြီပေါ့နော်ပြီးလို့ရှိရင်ဒီလိုမျိုး key print လေးတွေအရင်ဆုံးချပေးလိုက်ပါတော့ဒီမှာချရမယ့် key print second လေးတွေကိုကျွန်တော် decoration အောက်မှာရေးပြထားပေးတယ်เนาะအဲ့ဒီမှာတငငချင်းတို့ကြည့်ရောဒီလိုမျိုးလေးလိုက်ချလိုက်ပါတော့အဲ့လိုမျိုး key print ဘယ်လိုလိုက်ချရမလဲဆိုရင်ကျွန်တော်ပြောပြပေးမယ်เนาะအရင်ဦးဆုံးကျွန်တော်တို့သွားခြင်းတဲ့ second အောင်သွားမယ်ပြီးလို့ရှိရင်ကျွန်တော်တို့လက်မလေးနဲ့ဒီလိုမျိုးတစ်ချက်ထောက်လိုက်မယ်ဒါဆိုကျွန်တော်တို့ဒီလိုမျိုးလေးချပြီးသားဖြစ်သွားပြီပေါ့เนาะဒီလို key print ချပြီးသားဖြစ်သွားပြီပေါ့เนาะပြီးရင်ကျွန်တော်အဲ့ဒါကိုပြန်ဖြုတ်မယ်ဆိုရင်အဲ့နားကိုလာမယ်ပြီးရင်လက်မလေးနဲ့ဒီတစ်ချက်ထောက်လိုက်မယ်ဒါဆိုကျွန်တော်ပြုတ်သွားပြီပေါ့နော်အရင်ဦးဆုံးကျွန်တော်ဒီလိုမျိုးလေးလိုက်ချထားပေးလိုက်ပေါ့နော်ဒီမှာချရမယ် key print second လေးတွေကိုကျွန်တော် decoration အောက်မှာရေးပြထားပေးတယ်နော်တကယ်ချင်းတို့အမှတ်သွားကြည့်ရောလူမျိုးလေးလိုက်ချလိုက်ပေါ့နော်အရင်ဦးဆုံး okay ဒါဆိုကျွန်တော်အပုံနှစ်ပုံအရင်ထည့်ရမယ်ပေါ့နော်အပုံနှစ်ပုံထည့်ဖို့အတွက်ကိုတချင်းရဲ့အစအကိုလာမယ်ပြီးရင်အပောင်းကိုနှိပ်မယ်ပြီးရင် media ဆိုတဲ့ဟာလေးကိုနှိပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာထည့်ချင်တဲ့အပုံနှစ်ပုံရေးလိုက်ပေါ့နော်โอเคဒီမှာရွေးလိုက်ပြီပေါ့เนาะစက်ခွင်မှာဒီလိုယောက်သွားလိုက်မယ်အဲ့လိုယောက်သွားရင်ကျွန်တော်တို့ဒီအပေါ်ကိုစက်ခွင်အပြည့်ထားမယ်ပေါ့เนาะအဲ့လိုစက်ခွင်အပြည့်ထားဖို့တော့ကျွန်တော်တို့အပေါ်ဆုံးညာဘက်တောက်အဆက်30လေးကိုတစ်ချက်နှိပ်မယ်ပြီးရင်ဒါလေးကိုနှိပ်မယ်ဒါဆိုကျွန်တော်တို့အပေါ်ကဒီလိုစက်ခွင်အပြည့်ဖြစ်သွားပြီပေါ့เนาะပြီးရင်ကျွန်တော်တို့ဒီအပေါ်ကိုဘယ်လောက်စက္ကန့်ထိထားပေးရမလဲဆိုရင်ကျွန်တော်တို့10.22စက္ကန့်ထိလောက်ထားမယ်ပေါ့เนาะ10.22စက္ကန့်အောင်လာမယ်ပြီးရင်ဒါလေးကိုနှိပ်လိုက်လို့ရှိရင်ကျွန်တော်တို့အပေါ်ကအဲ့လိုယောက်သွားပြီပေါ့เนาะပြီးလို့ရှိရင်ကျွန်တော်တို့သူ့အနောက်အပုံနောက်တစ်ပုံထပ်ထည့်မယ်ပေါ့နော်30ဒသမ22ကိုလာမယ်ပြီးကျွန်တော်တို့အပောင်းလေးကိုနှိပ်မယ်ပြီးမီဒီယာဆိုတဲ့ဟာလေးကိုချက်နှိပ်လိုက်ပါပြီးလို့ရှိရင်ကျွန်တော်တို့သူ့အနောက်အပုံတစ်ပုံထည့်မယ်ပေါ့နော်ဟိုထည့်မယ့်ပုံရွေးလိုက်ပါပြီးရင်ကျွန်တော်တို့ဒီအပုံစက်ကွင်းအပြည့်လုံးမယ်ပေါ့နော်လုံးဖို့တော့အပေါ်ဆုံးညာဘက်တော့အဆက်30လေးကိုချက်နှိပ်လိုက်ပါပြီးရင်ဒါလေးကိုနှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့အပုံကစက်ကွင်းအပြည့်ဖြစ်သွားပြီပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီအပုံဘယ်လောက်ထိထားပေးရမလဲဆိုရင်တစ်ချက်ရှိရတိထားမယ်ပေါ့နော်ဒီအစုံလေးထားမယ်ဒီတချင်းအစုံကိုလာပြီးတော့ဒါလေးကိုနှိပ်လိုက်လို့ရှိရင်အပေါ်ကအဲ့ကိုရောက်သွားပြီပေါ့နော်โอเคအရင်ဦးဆုံးကျွန်တော်တို့ဒီမှာဒီအရှိယပုံတစ်ပုံမှာကျွန်တော်အပိုင်းနှစ်ပိုင်းခွဲပေးရမယ်ပေါ့နော်ဒီအရှိယပုံမှာအပိုင်းနှစ်ပိုင်းခွဲဖို့တော့ကျွန်တော်တို့ဒီနားကိုလာမယ်8.3ကိုလာမယ်အဲ့ကိုလာပြီးတော့အပေါ်ကိုလက်နဲ့တစ်ချက်ထောက်လိုက်ပါပြီးရင်ဒါလေးကိုနှိပ်ပြီးတော့ခွဲလိုက်ပါโอเคဒါဆိုကျွန်တော်အပေါ်ကနှစ်ချမ်းခွဲသွားပြီပေါ့နော်ဒီပထမပုံတစ်ပုံမှာဒီလိုနှစ်ချမ်းခွဲပေးရမယ်ပေါ့နော်ဒီ8.3မှာ Okay အဲ့လိုခွဲပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာဒီအပုံမှာတိုးတာချဲ့တာတိုးတာချဲ့တာလုပ်ပေးရမယ်ပေါ့နော်ဒီပထမအပုံမှာတိုးတာချဲ့တာတိုးတာချဲ့တာလုပ်ပေးရမယ်ပေါ့နော်အရင်ဦးဆုံးကျွန်တော်တို့3ခေါက်ချဲ့မယ်အဲ3ခေါက်ချဲ့မယ်3ခေါက်ကျင်းမယ်3ခေါက်လျှော့မယ်ပေါ့နော်ပြီးရင်3ခေါက်ထပ်ကျဲမယ်3ခေါက်ထက်ကျင်းမယ်ပေါ့နော်ပြီးရင်3ခေါက်ထက်ချဲ့မယ်ပြီးလို့ရှိရင်3ခေါက်ထက်လျှော့မယ်ပေါ့နော်အဲ့လိုမျိုးလေးလိုက်လှုပ်သွားပေးရမယ်ပေါ့နော်အဲ့လိုလှုပ်ဖို့အတွက်ကိုကျွန်တော်တို့ပုံရဲ့အစကိုလာမယ်ပြီးရင်ကျွန်တော်တို့ပုံလက်နဲ့တစ်ချက်ထောက်မယ်ပြီးလို့ရှိရင်အောက်မှာမူးဝင်ထွက်သွားဆိုတဲ့ဟာလေးကိုတစ်ချက်နှိပ်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီအပေါ်ဟာလေးကိုဒီအောက်ကိုပြောင်းပေးလိုက်ပေါ့နော် Okay
ပြီးလို့ရှိရင်ကျွန်တော်ပုံရဲ့အစကိုလာမယ်ကီးပြင်တစ်ခုချမယ်ပြီးရင်ကျွန်တော်အရှိကိုဆက်သွားမယ်တုံညာတသမ18ကိုသွားမယ်အဲ့ဒီမှာကျွန်တော်တို့ကီးပြင်တစ်ခုချမယ်ဒီဒုတိယမြောက်ကီးပြင်မှာကျွန်တော်တို့ပုံချဲ့ပေးရမယ်ပေါ့နော်တုံညာတသမ18မှာကျွန်တော်တို့ရဲ့ပုံနည်းနည်းချဲ့ပေးရမယ်ပေါ့နော်နည်းနည်းချဲ့လိုက်ပါโอเคနဲ့ချက်လိုက်ပေါ့နော်ပြီးကျွန်တော်တို့အရှိ့ကိုဆက်သွားမယ်၃ညဓာတ်တမအဲ၁ဓာတ်တမ၃ညတက်ကိုသွားမယ်အဲ့မှာကီးပြင်တစ်ခုထပ်ချမယ်ပုံလေးလိုရင်းနည်းနည်းထပ်ချက်မယ်ပေါ့နော်โอเคပြီးလို့ရေကျွန်တော်အရှိ့ကိုဆက်သွားမယ်၁ဓာတ်တမဆက်ခွန်ကိုသွားမယ်ပြီးကီးပြင်ချမယ်ပြီးလို့ကျွန်တော်ရဲ့ပုံလေးလိုရင်းနည်းနည်းထပ်ချက်မယ်ပေါ့နော်โอเคဒီမှာကျွန်တော်တို့၃ခေါက်ချက်ပြီးပါပြီပေါ့နော်ဒီမှာဒီပထမကီးပြင်မှာကျွန်တော်ဘာမလုပ်ဒီဒုတိယမြောက်ကီးပြင်မှာချဲ့လိုက်တယ်ပြီးတတိယမြောက်ကီးပြင်မှာဒီပထမကီးပြင်မှာကျွန်တော်မချဲ့ဘူးပေါ့နော်ဒီဒုတိယကီးပြင်မှာချဲ့လိုက်တယ်ပြီးတတိယကီးပြင်မှာထပ်ချဲ့တယ်ပြီးဒီစလုတ်တ်ကီးပြင်မှာထပ်ချဲ့တယ်ပေါ့နော်ကျွန်တော်၃ခေါက်ချဲ့တယ်ပေါ့နော်ပြီးလို့ရေကျွန်တော်အရှိ့ကိုဆက်သွားမယ်တိတသမ26ကိုလာမယ်အဲ့မှာကီးပြင်ချမယ်ပြီးကျွန်တော်ရဲ့ပုံလေးလိုလေးနည်းပြန်လျှော့လိုက်ပေါ့နော်โอเคအဲ့လောက်လျှော့လိုက်ပေါ့နော်ပြီးကျွန်တော်တို့အရှိ့ကိုဆက်သွားမယ်နှစ်တက်တမ၃ညခုံသွားမယ်အမကီးပြင်တစ်ခုချမယ်ပြီးကျွန်တော်ပုံလေးလိုလေးနဲ့ရှော့ပေးလိုက်ပါတော့โอเคပြီးလို့ရင်ကျွန်တော်အရှိ့ကိုဆက်သွားမယ်နှစ်တက်တမ18ကိုသွားမယ်အမကီးပြင်တစ်ခုချမယ်ပြီးကျွန်တော်ပုံလေးလိုလေးငကိုတိုင်းပြန်ထားပေးလိုက်ပါတော့โอเคငကိုတိုင်းပြန်ထားပေးလိုက်ပါတော့ပြီးလို့ရင်ကျွန်တော်တို့၃ခေါက်ဒီမှာ၃ခေါက်ကျွန်တော်ရှော့ပြီးပါပြီပေါ့နော်၃ခေါက်ရှော့ပြီးပါပြီပေါ့နော်ပြီးကျွန်တော်အရှိ့ကိုဆက်သွားမယ်၃တက်တမ၃ည၃ကိုလာမယ်အဲ့မှာကီးပြင်တစ်ခုထပ်ချမယ်ပြီးကျွန်တော်ပုံလေးတွေထပ်ချက်မယ်ပေါ့နော်โอเคထပ်ချက်မယ်ပေါ့နော်ပြီးကျွန်တော်အရှိ့ကိုဆက်သွားမယ်၃တက်တမ18ကိုသွားမယ်အဲ့မှာကီးပြင်တစ်ခုထပ်ချမယ်ပြီးကျွန်တော်ပုံလေးတွေနဲ့ထပ်ချက်မယ်ပေါ့နော်โอเคပြီးကျွန်တော်အရှိ့ကိုဆက်သွားမယ်၄တက်တမ3ည8ပေါ့เนาะအဲ့ဟိုလာမယ်အမကီးပြင်တခုချမယ်ပြီးကျွန်တော်ပုံလေးတွေထပ်ချက်မယ်ပေါ့เนาะโอเคဒီမှာကျွန်တော်3ခေါက်ထပ်ချက်ပြီးပါပြီပေါ့เนาะပြီးကျွန်တော်အရှိ့ကိုဆက်သွားမယ်ကီးပြင်တခုထပ်ချမယ်ဒီမှာကျွန်တော်နည်းနည်းပြန်လျှော့မယ်ပေါ့เนาะโอเคပြီးကျွန်တော်အရှိ့ကိုဆက်သွားမယ်ကီးပြင်တခုချမယ်ပြီးကျွန်တော်ပုံလေးတွေထပ်လျှော့မယ်ပေါ့เนาะโอเคပြီးလို့ရှိရင်ကျွန်တော်အရှိ့ကိုဆက်သွားမယ်ကီးပြင်တစ်ခုထပ်ချမယ်ဒီမှာနည်းနည်းပြန်လျှော့မယ်ငကိုတိုင်းပြန်ထားမယ်ပေါ့နော်โอเคပြီးလို့ရင်ဒီမှာကျွန်တော်တို့ပုံ၃ခေါက်ပြန်လျှော့ပြီးပါပြီပေါ့နော်ပြီးကျွန်တော်အရှိ့ကိုဆက်သွားမယ်ကီးပြင်တစ်ခုထပ်ချမယ်ပုံလေးကိုနည်းနည်းပြန်ချဲ့မယ်ပေါ့နော်โอเคပြီးလို့ရင်ကျွန်တော်အရှိ့ကိုဆက်သွားမယ်6တက်တမ23ကိုလာမယ်ကီးပြင်ချမယ်ပြီးကျွန်တော်ပုံလေးကိုနည်းနည်းပြန်ချဲ့မယ်ပေါ့နော်โอเคပြီးလို့ရှင်ကျွန်တော်အရှိ့ကိုဆက်သွားမယ်ခုနှစ်တက်တမ30ကိုလာမယ်အဲ့မှာကီးပြင်ချမယ်ပြီးရင်ကျွန်တော်ပုံလေးကိုလိုနေနဲ့ချဲ့မယ်ပေါ့နော်โอเคပြီးလို့ရှင်ကျွန်တော်အရှိ့ကိုဆက်သွားမယ်ခုနှစ်တက်တမ19ကိုလာမယ်အဲ့မှာကီးပြင်ချမယ်ပြီးကျွန်တော်ပုံလေးလိုပြန်လျှော့မယ်ပေါ့နော်โอเคပြီးလို့ရှင်ကျွန်တော်အရှိ့ကိုဆက်သွားမယ်8တက်တမ3ည1ကိုလာမယ်အဲ့မှာကီးပြင်ချမယ်ပြီးကျွန်တော်ပုံလေးလိုပြန်လျှော့လိုက်ပေါ့နော်โอเคมาช่อไปบ่เนาะเดี๋ยวဒီมาကျွန်တော်တို့2ခေါက်ပဲပြန်ช่อရမှာပေါ့เนาะဒီဘိတ်ဆုံးมาကျွန်တော်2ခေါက်ပဲช่อမှာပေါ့เนาะဒီมาကျွန်တော်3ခေါက်ချက်တယ်ပြီးရင်ဒီมา2ခေါက်ช่อတယ်ပြီးနောက်ခေါက်ထပ်ช่อတယ်ဒီ2ခေါက်ပဲช่อရမှာပေါ့เนาะโอเคပြီးလို့ရှင်ကျွန်တော်တို့ဒီအဆက်2ခုကြားအောင်လာမယ်ဒီကီးပြင်ချတာတဲ့အဆက်2ခုရဲ့ကြားအောင်လာပြီးတော့ကျွန်တော်တို့ဒီကရက်လေးကိုနှိပ်ပြီးတော့ဒါလေးကိုနှိပ်ပြီးတော့ဒါလေးကိုနှိပ်ပြီးတော့ကျွန်တော်ဒါလေးကိုဒီအဆုံးကြီးဆွဲလိုက်ပါโอเคပြီးလို့ရှင်ကျွန်တော်ဒီအောက်မှာအဆက်လေး30ကိုနှိမ့်မယ်ပြီးရင်ကျွန်တော်တို့ copy ကောက်ဆိုတဲ့ဟာအပေါ်ဆုံးဟာလေးကိုချက်နှိမ့်မယ်ပြီးရင်ကျွန်တော်တို့ဒီအောက်ဟာအဲဒီအနောက်ကိုသွားမယ်ပေါ့နော်ဒီအဆက်နှစ်ခုကြားကိုသွားမယ်ပေါ့နော်အေးဒီအဆက်နှစ်ခုရဲ့ကြားကိုသွားပြီးတော့ကျွန်တော်တို့အဆက်လေး30ကိုနှိမ့်မယ်ပြီးရင်ကျွန်တော်တို့ paste count to occupant ဆိုတဲ့ဟာလေးကိုတစ်ချက်နှိမ့်လိုက်ရင်ကျွန်တော်တို့အကောလုံးဒီကြားလေးတဲမှာအဲ့လိုမျိုးသူ့ဟာသူ auto အဲ grad
ဆွဲပြီးသားပေါ့နော်ဆွဲရမလို့တော့ဘူးပေါ့နော်โอเคဒါဆိုကျွန်တော်တို့ဒီကထွက်လိုက်ပါပြီးလို့ရှိရင်ကျွန်တော်တို့ဒီအဝဟာလေးကိုကျွန်တော်တို့ဒီအပေါ်ကိုပြောင်းပေးလိုက်ပေါ့နော်ဒီလိုလေးပြောင်းပြီးတော့ကျွန်တော်တို့ဒီမှာအပုံလေးနည်းနည်းစောင်းပေးရမှာပေါ့နော်အပုံလေးကိုကျွန်တော်တို့စောင်းပေးရမယ်အဲ့ဒီအပုံစောင်းဖို့အတွက်ကိုကျွန်တော်တို့ဘယ်လိုလာမလဲဆိုရင်ကျွန်တော်တို့ဒီ1.18ကိုလာမယ်1.18ကိုလာပြီးတော့ကျွန်တော်တို့ကီးပင်တစ်ခုချမယ်ပြီးကျွန်တော်အရှိ့ကိုဆက်သွားမယ်ကီးပင်တစ်ခုထပ်ချမယ်ပြီးကျွန်တော်တို့ဓာလေးကိုကျွန်တော်တို့ -9 လောက်ထိထားပါတော့เนาะ -9 ရာခိုင်နှုန်းလောက်ထိထားပါတော့โอเค -9 ပြီးကျွန်တော်အရှိ့ကိုဆက်သွားမယ်3.18ကိုသွားမယ်ပြီးရင်ကီးပင်တစ်ခုထပ်ချမယ်ပြီးတော့ကျွန်တော်ဒီမှာ +7 ပေါ့နော် +9 ပေါ့နော်โอเคပြီးတော့ရှင်ကျွန်တော်အရှိ့ကိုဆက်သွားမယ်ကီးပင်တစ်ခုထပ်ချမယ် 4.38 မှာနော်အဲ့ကိုလာပြီးတော့ကျွန်တော်တို့ဒီဥစ္စာကို -7 လောက်ထိပြန်ရွှေ့လိုက်ပေါ့နော်โอเค -7 နောက်ပြီးလို့ရှင်ကျွန်တော်တို့အရှိ့ကိုဆက်သွားမယ် 4.18 ပေါ့နော် 4.18 ကိုလာပြီးတော့ကီးပင်တစ်ခုထပ်ချမယ်ပြီးကျွန်တော်တို့ရဲ့ပုံလေးကိုဒီအပေါ်ကိုဒီလိုမျိုးလောက်လိုက်ပါတော့။ဒါလေးလိုအပေါ်ဆွဲနေလိုက်ပါတော့။ခုနှစ်ပေါ့နော်။ +9 ပေါ့နော်။+9ပေါ့နော်။ပြီးကျွန်တော်အရှိ့ကိုဆက်သွားမယ်။9.34 9.34ကိုလာပြီးကီးပင်တစ်ခုချပြီးတော့ကျွန်တော်ဒါကိုကျွန်တော် 0 ပြန်ထားလိုက်ပါတော့။ Okay. 0 လောက်ကြီးပြန်ထားလိုက်။ပြီးကျွန်တော်တို့ဒီအဆက်နှစ်ခုရဲ့ကြားကိုလာပြီးတော့ဒီဂရက်လေးကိုနှိပ်ပြီးတော့ဒါလေးကိုနှိပ်ပြီးဒါလေးဒီလိုဆွဲလိုက်ပါတော့။ပြီးဒီအဆက်နှစ်ခုရဲ့ကြားကိုလာမယ်ဒါလေးကိုနှိပ်လိုက်ဒါဒီလိုမျိုးဆွဲလိုက်ပါတော့ပြီးဒီအဆက်နှစ်ခုရဲ့ကြားကိုလာပြီးဒီဂရက်လေးကိုနှိပ်ပြီးဒါလေးကိုဆွဲလိုက်ပါတော့ဒီအဆက်နှစ်ခုရဲ့ကြားကိုလာပြီးဒါလေးကိုနှိပ်ဒါလေးကိုဆွဲလိုက်ပါတော့โอเคပြီးဒီကထွက်လိုက်ပါကျွန်တော်တို့ဘုံကဒီလိုမျိုးထွက်လာမှာပါတော့ချက်ကြည့်လိုက်မယ်နော် Hey, je peux me faire attention.Okay. နောက်ပုံအဲ့လိုထွက်သွားပြီပေါ့နော်။ပြီးလို့ရှိရင်ကျွန်တော်တို့ဒီပထမပုံရဲ့ဒီဒုတိယပိုင်းမှာကျွန်တော်တို့လုပ်ပေးရအောင်ပဲပေါ့နော်။ဒီပထမပုံရဲ့ဒီဒုတိယပိုင်းမှာကျွန်တော်တို့လုပ်เสียရှိသေးတယ်ပေါ့နော်။အပုံကိုကျွန်တော်တို့လက်နဲ့တစ်ချက်ထောက်လိုက်ပါ။ပြီးရင်ကျွန်တော်တို့ပုံရဲ့အဆောက်သွားမယ်ပေါ့နော်။ပုံရဲ့အဆောက်သွားမယ်။ပြီးရင်ကျွန်တော် movement ထွက်သွားအောင်နှိမ်မယ်။ပြီးလို့ရှိရင်ကျွန်တော်တို့ဒီအပေါ်ဟာလေးကိုဒီအောက်ကိုပြောင်းပေးလိုက်ပေါ့နော်။အဲ့လိုလေးပြောင်းပြီးတော့ကျွန်တော်တို့ဒီပုံရဲ့အဆောက်ကိုလာမယ်ပြီးရင်ဒီ key print တခုချမယ်ဒီပုံရဲ့အဆောက်မှာကျွန်တော်တို့ဘာမှမလုပ်ဘူးပေါ့နော် key print လေးပဲချအောင်မယ်ပြီးကျွန်တော်တို့ဒီပုံရဲ့အစုံကိုသွားမယ်10.22ကိုသွားမယ်ပြီးရင်တော့ key print ချမယ်ဒီအစုံမှာလည်းကျွန်တော်တို့ဘာမှမလုပ်ဘူးပေါ့နော်ဒီ920တိုင်းပဲထားမယ်ပြီးကျွန်တော်တို့ဒီ key print တခုရဲ့ကြာအလဲတက်တဲ့ကိုလာမယ်ပေါ့နော်ဒီအလဲတက်တဲ့ကိုလာမယ်ပြီးရင်ကျွန်တော်တို့ကီးပင်တစ်ခုချမယ်ပြီးညိုဒီမှာဒီအပုံကိုလုံးဝသေးအောင်လုပ်လိုက်ပါတော့လုံးဝသေးအောင်လုပ်လိုက်ပါတော့ဒီလောက်โอเคအဲ့တော့သေးအောင်လုပ်လိုက်ပါတော့ပြီးလို့ရှိရင်ကျွန်တော်တို့ဒီအစရဲ့အစနှစ်ခုရဲ့ကြားကိုလာပြီးဒီဂရက်လေးကိုနှိပ်ပြီးဒါလေးကိုနှိပ်ဒါလေးကိုတွေဆွဲလိုက်ပါတော့ပြီးရင်ဒီအစုံရဲ့အစနှစ်ခုရဲ့ကြားကိုလာပြီးဒါလေးကိုနှိပ်ပြီးဒါကိုဒီအောက်ဆွဲလိုက်ပါတော့โอเคပြီးလို့ရှိရင်ကျွန်တော်ဒီကထွက်လိုက်ပါထွက်ပြီးတော့ကျွန်တော်တို့ဒီဒုတိယပုံလာမယ်ပေါ့နော်ဒုတိယပုံမှာကျွန်တော်တို့လုပ်ပေးရအောင်မယ်ပေါ့နော်ဒုတိယပုံကိုကျွန်တော်တို့လက်နဲ့တစ်ချက်ထောက်လိုက်ပါပြီးလို့ရှိရင်ကျွန်တော်တို့မူးပင်ထွက်သွားအောင်နှိပ်ပါပြီးကျွန်တော်တို့ဒီအပေါ်ဟာကိုဒီအောက်ကိုပြောင်းပေးလိုက်ပေါ့နော်ပြီးကျွန်တော်တို့ဒီဒုတိယပုံရဲ့အဆောက်ကိုလာမယ်ပေါ့နော်10.22အဲ့ကိုလာမယ်ပေါ့နော်အဲ့ကိုလာပြီးတော့ကျွန်တော်ကီးပင်တစ်ခုချမယ်ပထမကီးပင်မှာကျွန်တော်တို့ဘာမှမလုပ်ဘူးပေါ့နော်ပြီးကျွန်တော်အရှိ့ကိုဆက်သွားမယ်17.14အဲ့ဒီမှာကျွန်တော်ကီးပင်တစ်ခုချမယ်ပြီးရင်ကျွန်တော်တို့ရဲ့ပုံကိုနည်းနည်းချဲ့ပေးလိုက်ပေါ့နော်โอเคနည်းနည်းချဲ့ပေးလိုက်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်အရှိ့ကိုဆက်သွားမယ်ဒီအပုံမဆုံးတဆုံးဒီ 14.35 အဲ့ကိုလာမယ်ပေါ့နော်အဲ့ကိုလာပြီးတော့ကျွန်တော်ကီးပင်တစ်ခုချမယ်အမှကျွန်တော်တို့ဘာမှမလုပ်ဘူးပေါ့နော်ပြီးကျွန်တော်အရှိ့ကိုဆက်သွားမယ်14.25ပုံရဲ့အစုံပေါ့နော်အဲ့ကိုလာပြီးတော့ကျွန်တော်ကီးပင်တစ်ခုချမယ်ပြီးကျွန်တော်ရဲ့ပုံမှတိုင်းပြန်ထားလိုက်ပေါ့နော်
Okay, pemana pi antara ibu na. Pi jono di asal nak kuih jauh lah pi. Dalai unney biro jono dau di bawah suara ibu na. Pi jono di asal ye asal nak kuih jauh lah pi. Di kerali gunney bi dalai tulis suara ibu na. Okay. Pi tu sih jono dia thala ibu. Pi jono di awal jono di aposong piang piang bi ibu na. Piang biro jono di aposong ya sah lah me. Pi jono di dunia pun ya sah bo, no di dunia pun ya sah ulama. Kini dah kucam, di asa macam no bapa malu bo, no. Pi no sih usah tua me. Sete datama sally, eh ulama. Pi no kini dah kucam, pi tu sih jono roya pun lu di apa usah bilai bo, no. Okay, di lawi suai lah. Pi jono sih usah tua me di naow bo, no. Sally datama tonya ngau ulama. Ama kini dah kucam, pi jono pun di aw suai lah bo, no. Okay, pilih yang jenuh di pengaya song tua me, kimi dekut cah me, pilih jenuh yang pengli pengmanai pi antah bilai bo, no alenau. Okay, pilih yang jenuh di asalnya kuya jauh labi, di kerali unnebi, dalai unnebi dau di usulai bo, no, pilih jenuh di asalnya asalnya kuya jauh labi, dalai unnebi dau di usulai bo, no, okay. Tapi jenuh yang pengli ya. Di luar mulai pihak tamu kau, no? Okay. Pilu sih jenar apa ini di kue mebo, no? Jenar abis nama kini ye biar ada tai apa ini di kue kue wabo, no? Jenar diulame. Tungnya ada masa sih ulame. Pi apa ulan ada cetau me. Pilu sih di luar apa ini kue kue wabi lai bo, no? Dalai unnei lai ba, okay. Di luar ni apa ini kau kau wabi lai bo, no. Pi jono sih usah tua me. Tungnya dat eh, tiada mata tungnya tiu lama. Pi apa ulan ada cetau me. Pi dalai unnei, alu mula piah piah wabi bo, no. Jono abis nama kini cara wabi dia atai. Alu apa ini apa ini kau kau wabi lai bo, no. Sih usah tua me, tiada masa kau tua me. Amat terbaik. Pi lu sih jono tiada masa kau ani yo. Tiada mana secara, alu amat terbaik. Macam jono elu apa ini di kau kau wamai bo, no? Jono abis nama kini cha abis de time elu apa ini kau kau wamai bo, no? Di masih de apung ini di kolong jono elu apa ini di kau kau wamai jama bo, no? Di macam jono amian lau lai men, no? Okay, di macam jono apa ini di lili kau kau wamai bo, no? Di apung na apung ma apa ini di lili kau kau wamai bo, no? Apa ini di lili kau wamai bi suri jono di apa ini macam jono apa teu bersih de bo, no? Di pertama uzung pun ya, di pertama uzung apa yang macam itu, apa telai dana, tu nawa di apa yang tertelai macam itu, pes apa lay cahaya yang itu, no. Di pertama uzung pun ya, di pertama uzung apa yang apa yang teh macam itu, apa teh bodoh macam itu, di pertama uzung pun ya, di apa yang lainnya tercetak lagi ba, pin macam itu apa yang nilai ba, pin macam itu apa yang nilai ba, di search bau ma, tay sudah apa yang cahaya ba. Okay, apa tu mah boleh? Biar ada cahaya lagi, tapi standar setiap ada cahaya, tapi jauh di mana awam mereka sudah halih cahaya pun ada lagi, tapi dia tua lagi. Apa nak lakukan? Apa orang ni? Tapi ada apa orang ni? Tapi jauh di sas bau mah oskrip suvi yang cahaya, tapi okay, apa tu mah boleh? Biar ada cahaya lagi, tapi standar setiap ada cahaya, tapi oskrip guna dia video jauh di angge mah mainnya kuze lari thalai, no mainnya kuze. Okay, mana kau deh? Pi itu awak frequency macam jenaruh tuanya ada tempat ngah deh betah mebo, no tuanya ada tempat ngah deh. Okay, tuanya ada tempat ngah deh. Pi itu awak magnitude ulah video di pohon sah ulah me. Pi keep ni dekut cah me. Di pertama ya keep ni mah di magnitude macam jenaruh ni ngah deh lau betah mebo, no. Ni ngah deh. Pi jenaruh di pohon sah ulah me. Pi keep ni dekut cah me. Pi ni macam jenaruh zero lau ni pi antah lai bo, no. Pi di sana kuiya jauh lah, pi di kerala itu nabi dalai, nabi dau di soalai bano. Okay, pi dia tua lai ba, apa nak lakukan? Apa orang nai ba? Pi ada apa orang nai ba? Pi di search bau macam itu esosia kama tu bi jaya lai ba. Okay, apa tu mah boleh? Ada orang cerita lai ba, pi standard cerita cerita ba, pi di esosia kama orang nai rapi, apa yang sah ulam eh? Kimi dekujam eh? Di pernah kimi mah esosia mah?
one more, no? One loudy tallet. B, the point is all done, make giving the good charm, eh? Imagine no zero pian tallet, no? Okay, Piroshi, the Santa Guia Jow Lavi, the Kerali good navy, Taleo Nay, Dow, dear Bonao, the loudy the best way I won, no? Okay, Piroshi, the Atolaiba, a pan out to me, a pound neighbor, at a pound neighbor, B, no, the South Bauma, squeeze with a pound, Yasha Laiba, as to you, okay, a bottom of squee out of the channel labor, being standard stay on the channel labor, being the squee good nail labor, Piroshi, the strong good nail abido, poe a sow lame. Keep it to the Huchame, Pete Majoro Pala zero to the manga, loudy talibono, Pala zero to the manga, prema ki prema. Pete no poe a song dame, keep it at the Hutachame, a malajanoro, Pala zero to the manga bono, Pete no ru, the Asanakuya jaw la, we don't know, keep it out a chame bono. The Asanakuya jaya, keep it imaginoro to ma minor zero to the ma. Pull out the talibo, no minus zero to the map. Piroshi, the Asanakuya jaw lavi, the Kerrego navy, the Algon Hale of Nailabo, no, being the Asona Asanakuya jaw lavi, the Al Hale of Nailabo, no, okay. That's what you know, the Atualaiba, a pet not good term, a pound neighbor, being at a pound neighbor, the marginal motion blast will be Yasha Laiba, okay, a bottom of motion blast, around the channel labor. Being standard stay on the chain neighbor, okay. Imagine no motion blast, so you tell I you may bono. Piroshi no doubt copy a pie you may bono. A salad don't zone nail labor. Piroshi no copy a pound nail labor. Piroshi no two an hour the a pine lima no paste a pat like charm bono. Two now the a pine de leo, lend a chat how labor. Being a pound neighbor. Being the hour a salad don't zone nail labor. Piroshi paste a pass with Halley or chain labor. Okay. That's what you know. Two now my lemu where. Like chow up yam, one or D, but a mouse on boy, the appointed daily manual paste a pet like chow arm of one, a call of the marginal, a mere child, you know. Okay, Pino, you know, the appointed gym of a general charm of one, the premouse on boy, the appointed gym of a general charm of one, the premouse on boy, the appointed daily mao, the daily mao, the a jima or no charm, or not the jima, no, it will be paste a pat charm, or no, a jute chan neighbor, be the apple neighbor, be a salad on the day, do me chaliba. Okay. Piroshi, you know, the now song by Majinoro, Pian Chamber Yaume, or not the now song by D by Majinoro, the Hoopian Chamber Yaume, or not a pat char at a house, no, the Hoopian Chamber Yaume. Other chain window, you know, other aluminum low window, a bone, and a set how labor, being a pound neighbor, being no de ties to the yama, no chain be yama, no, ties to the tahoo with no chain be yame, a ties to the pound chet nail labor, being no de alma meres rally puna, no, being the mere hour de osa barigaris rally but chet on be labor, no, being no de a ball dome, de cruise to the near marginal, the town pinnable, no, I didn't near marginal, go as she's allowed with time, no, go as she's a. Watches it, okay. Piroshi, you know, the hour also to the near Tome, also to the near Chetau, you know, Poe a sow lame, or not, the Poe a sow lame. The Poe a sow lame, you know, keep him charm, eh? The man no keep him a charm, no, the awesome man, you know, also need a video, the Asama keep him a charm, eh? Be it, you know, the Poe a song to Ame, the Poe a song to Abido. No, keep him out to charm, bono. I didn't manage no zero, bono, bama, lose the amlo. Piroshi, no, the son of Huija, the a letter tail lame, bono, no, keep him charade, the a letter tail lame, the a boy a letter tail lavido, you know, keep him out to charm, bono. Charmido, you know, the awesome, I know, don't all of the tabby, I bono. Don't all. Don't all of the tabby, I bono, no, no, ma. 3.00 Duria boy, the assay a pint of by marginal, a pet load a patemable, no? The dudia boy, the dudia boy, the dudia boy, the a pint of by marty, dudia boy, the assay a
ဒီအပေါ်လက်နဲ့တစ်ချက်ထောက်လိုက်ပါပြီးရင်ကျွန်တော်အဖတ်ထည့်ပြီးအဖတ်ထည့်လိုက်တာနဲ့ကျွန်တော်တို့ဒီအနောက်ကဒီအပိုင်းတက်တက်လေးမှာပါကျွန်တော်တို့အဖတ်အရင်ထည့်မယ်ပေါ့နော်အဲ့ဒါအဖတ်ထည့်ဖို့အတွက်ကိုကျွန်တော်တို့အဲ့ဒီအပေါ်လက်နဲ့တစ်ချက်ထောက်လိုက်ပါပြီးရင် standard string ကိုချက်နှိပ်လိုက်ပါပြီးရင်တော့အစိုးရကာမာဆိုပြီးဒီမှာရိုက်ချလိုက်ပါအေးအေးโอเคအပေါ်ဆုံးကပေါ်လာပြီအဲ့ဒါကိုတစ်ချက်နှိပ်လိုက်ပါ standard string ကိုချက်နှိပ်လိုက်ပါပြီးရင်တော့အစိုးရကာမာကိုနှိပ်ထားပြီးတော့ဒီပုံရဲ့အစောင်းကိုသွားမယ်ဒီပုံရဲ့အစောင်းမှာကီးပင်တစ်ခုချမယ်ပြီးရင်ဒီပထမကီးပင်မှာဒီအစိုးရမှာ1ပေါ့နော် 1လောက်ထိထားလိုက်ပါနော်โอเคပြီးဒီအဆက်နှစ်ခုရဲ့ကြားကိုလာပြီးဒီဂရက်လေးကိုနှိပ်ပြီးဒါလေးကိုနှိပ်ဒါဒီအပေါ်နာဒီလောက်ထိပဲဆွဲတင်လိုက်ပါနော်အဆုံးထိမဟုတ်ဒီလောက်ထိပဲပြီးလို့ရှိရင်ဒီကထွက်လိုက်ပါအဖက်နောက်ထည့်မယ်အဖက်ကိုနှိပ်ပါပြီးရင်အဲ့ဒီဘက်ကိုနှိပ်ပါဒီမှာကျွန်တော် motion blur ဆိုပြီးရိုက်ချလိုက်ပါအမ်အိုโอเคအပေါ်ဆုံး motion blur အဲ့ဒါကိုချက်နှိပ်လိုက်ပါပြီးရင် standard string ကိုချက်နှိပ်ပါโอเคကျွန်တော်ဒီမှာ motion blur ဆိုပြီးထည့်လိုက်ရုံပဲပေါ့နော်ပြီးကျွန်တော်ဒီအောက်အဆက်30လေးကိုနှိပ်မယ် copy အဖက်ကိုနှိပ်မယ်โอเคပြီးလို့ရှိရင်ဒီကထွက်လိုက်ပါထွက်ပြီးကျွန်တော်သူ့အနောက်ကဒီအပိုင်းသေးသေးလေးမှာကျွန်တော်တို့ paste အဖက်လိုက်ချလိုက်မယ်ပေါ့နော်အကုန်လုံးတစ်ချက်ထောက်လိုက်ပါပြီးအဖက်ကိုနှိပ်ပါပြီးဒီအဆက်လေး30ကိုနှိပ်ပြီး paste အဖက်ဆိုပြီးချလိုက်ပါโอเคသူ့အနောက်ဟာလေးကျွန်တော်အဲ့လိုပဲလိုက်ချပါမယ်နော်ကျွန်တော်ဒီမှာအမြန်လုပ်လိုက်မယ်နော်โอเคဒီမှာကျွန်တော်တို့ပုံနှစ်ပုံလုံးမှာကျွန်တော်အဖက်တွေအကုန်ထည့်ပြီးွားပြီပေါ့နော်ပုံနှစ်ပုံလုံးရဲ့အပိုင်းသေးသေးလေးမှာ အဖက်တွေအကုန်ထည့်ပြီးွားပြီဆိုတော့ကျွန်တော်တို့ဒီမှာတစ်ခုလုတ်ပေးရအောင်ပဲပေါ့နော်ဒီမှာတစ်ခုထပ်လုတ်ပေးရအောင်ပဲပေါ့နော်တို့ဒီနားကိုလာမယ်တို့ဒီ 10 10.22ပေါ့နော်အဲ့လိုလာမယ်အဲ့လိုလာပြီးတော့ကျွန်တော်တို့ဒီပထမအဆုံးဒီပထမအဆုံးပုံရဲ့ပုံလေးတစ်ပုံထပ်ထည့်ပေးရအောင်မယ်ပေါ့နော်အဲ့ဒီပထမအဆုံးပုံရဲ့အပုံထည့်ပေးရမယ်ပေါ့နော်ဒီ 10.32 ကိုလာပြီးထားမလဲဆိုတော့ဒီအဆုံးအထိတချင်းရှိတဲ့အထိပေါ့နော်တို့ဒီဗီဒီယိုဆုံးတဲ့အထိတချင်းရှိတဲ့အထိထားမယ်ပေါ့နော်အဲ့လိုလာပြီးတော့ကျွန်တော်တို့ဒါလေးကိုနှိပ်လိုက်ရပုံကအဲ့လိုရောက်သွားပြီပေါ့နော်โอเคကျွန်တော်ပြောပြတဲ့သဘောပေါက်လားမသိဘူးဗျကျွန်တော်ဒီမှာပြောပြတာဒီနားဒီ 10.32 မှာနော်ဒီ 10.32 ပြန်လာမှာနော်လာပြီးတော့ကျွန်တော်ဒီအရှိယပုံလေးဒီအရှိယဒီပုံလေးဒီအရှိယပုံလေးပဲဒီ 10
ပြီးလို့ရှိရင်ကျွန်တော်ဒီအပုံလေးကိုနှစ်ထပ်လုပ်မယ်ပေါ့နော်လုပ်ဖို့တော့ဒီပုံလေးကိုတစ်ချက်လက်ထောက်လိုက်ပါပြီးဒီမှာကျွန်တော်ပြတာဒါလေးတွေ့လားမသိဘူးဒါလေးအဲ့ဒါလေးတစ်ချက်နှိပ်လိုက်ပါပြီးကျွန်တော်ဒီမှာအရင်ဦးဆုံးကျွန်တော်အပွားပုံလေးကိုတစ်ချက်ထောက်မယ်ပြီးကျွန်တော်အဖက်ကိုနှိပ်မယ်ဒီမှာအဖက်ထည့်ပေးရမယ်ပေါ့နော်အဖက်နှစ်ခုထည့်ပေးရမယ်နှိပ်ပြီးတော့ကျ
ba pi stainless tin chan nei ba pi jong ma mere so da ha lu che phwin na pi lai bo no okay pi di ya thwa lai ba a phat naw de me a phat nei ba pi a da phat ko nei ba di ma jano di set pao ma y so a phat ko yai cha pi lai ba y so de a phat ko yai cha lai pi lai ba de be lu I a paw thon ma paw lai bo no a da lo che nei lai ba pi yin stainless tin che nei ba pi y so de ha lu che nei pi lo jano di step ma 50 plus 50 လောက်ထိ ထားလိုက်ပါ เนาะ plus 50 okay plus 50 ပြီးရင် ဒီ hour and and မှာ ကျွန်တော်တို့ 150 လောက်ထိ ထားလိုက်ပါ เนาะ 150 okay အစုံလေး 150 ပါ เนาะ ပြီးရင် 2 hour angle မှာ ကျွန်တော်တို့ 280 လောက်ထိ ထားလိုက်ပါ เนาะ 280 angle နှိပ်ပြီးတော့ဒီမှာ 280 လောက်ထားလိုက်ပါတော့ okay 280 ပြီးလို့ရှိရင် ဒါ ဒီ အဖက် နှစ်ခုကိုကျွန်တော်တို့ copy အဖက် ယူမယ် အဆက်လေး 300 ကိုနှိပ်လိုက်ပါ ပြီးရင် အပေါ်ဆုံးက copy အဖက် ကိုနှိပ်လိုက်ပါ ပြီးရင်ကျွန်တော်တို့ ဒီ 2 hour ဒီ အပုံ 2 hour ဒီ အပုံမှာ ကျွန်တော်တို့ paste အဖက် ချပေးရမယ်ပေါ့နော် hour အပုံ တစ်ပုံ hour အပုံ ကိုနှိပ်လိုက်ပါ ပြီးကျွန်တော်အဖက်ကိုနှိပ်ပါပြီးရင်ဒီအဆက်လေး300ကိုနှိပ်ပြီးတော့ဒီမှာ paste အဖက်ချလိုက်ပါတော့โอเคပြီးကျွန်တော်ဒီမှာ chain ပေးရအောင်ပဲပေါ့နော်ဒီ okay 90 okay ဒါဆိုရရည်ပေါ့เนาะတရက်ထွက်လိုက်ပါပြီးလို့ရှိရင်ကျွန်တော်တို့ဒီအပုံကိုမဲ့ကျွန်တော်တို့ဟိုလောက်ပေးရအောင်ပဲပေါ့เนาะဒီအပုံဆုံးအပုံလေးတစ်ချက်ထောက်လိုက်ပါဒီအပုံဆုံးအပုံလေးတစ်ချက်ထောက်လိုက်ပါပြီးမူးပြင်တော့သွားအောင်နှိပ်လိုက်ပါပြီးဒီအပေါ်ဟာလေးဒီလိုချိန်တာပေးလိုက်ပေါ့เนาะအပေါ်ဟာเนาะဒီအပေါ်ဟာเนาะအပေါ်ဟာအဲ့တန်းလေးပဲချိန်တာပြီးလို့ရှိရင်ကျွန်တော်တို့ဒီအပု
တမ14အဲ့ဒီ key print ကိုသွားမယ်ပြီးရင်ကျွန်တော်တို့ဒီမှာ key print တစ်ခုထပ်ချမယ် okay ချပြီးတော့ကျွန်တော်တို့ဒီအပုံလေးကိုကျွန်တော်အပေါ်နောက်ဆွဲမယ်ပေါ့နော်အပေါ်နောက်နဲ့ဆွဲမယ် okay မနော်ဟာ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 တဲ့ပုံစံလေးလောက်ပေးရမှာပေါ့ဒီနားမှာပေါ်နောက်လောက်ဆွဲမယ်ပြီးရင်ကျွန်တော်အရှိရ key print ထပ်သွားမယ်စနစ်တသမ35အဲ့ဒါကိုသွားမယ် key print တစ်ခုထပ်ချမယ်ပြီးရင်ဒီအပုံလေးကိုဒီအပေါ်လေးနဲ့ထပ်ဆွဲပေးလိုက်ပေါ့နော်လိုလေးဟာဟာဝါပေးလိုက်okay ပြီးလို့ရင်ကျွန်တော်အရှိကိုဆက်သွားမယ်စနစ်တသမ29အမှကျွန်တော် key print တစ်ခုထပ်ချမယ်ပြီးကျော်ဒီအပုံလေးကိုပေါ်နောက်နဲ့ဆွဲတင်ပေါ့နော်ဒီ key print ရဲ့ second လေးကိုကျွန်တော် decoration အောက်မှာရေးထားပေးတယ်နော်အဲ့မှာကြည့်ရောလှုပ်လိုက်ပေါ့နော်ပြီးလို့ရင်ကျွန်တော်အရှိကိုဆက်သွားမယ် key print နောက်ကိုထပ်ချမယ်ပြီးကျွန်တော်ဒါလေးကိုဒီအပေါ်လေးကိုဆွဲတင်ပေးလိုက်ပေါ့နော် okay ပြီးလို့ရင်ကျွန်တော်အရှိကိုဆက်သွားမယ်key print တစ်ခုထပ်ချမယ်ပြီးရင်တော့ဒါအပေါ်လေးဒီအပေါ်ဆုံးရအောင်လုပ်ပေးလိုက်ပါတော့နော် okay ဒီလောက်ပြီးလို့ရှိရင်ကျွန်တော်အရှိကိုဆက်သွားမယ် key print တစ်ခုချမယ်ဒီမှာကျွန်တော်ဒီအပေါ်ကိုအရင်တိုင်းပြန်ထားလိုက်ပါတော့နော်ငကိုပုံစံအတိုင်းပြန်ထားလိုက်ပါတော့နော် okay ပြီးလို့ရှင်ကျွန်တော်ဒီအဆက်နှစ်ခုရဲ့ကြားကိုလာပြီးဒီ grid လေးကိုနှိပ်ပြီးဒါလေးကိုနှိပ်ပြီးဒါလေးကိုလွေးဆွဲလိုက်ပါတော့ပြီးဒီအဆက်နှစ်ခုရဲ့ကြားကိုလာပြီးဒါလေးကိုနှိပ်ပြီးဒါကိုဒီကိုဆွဲလိုက်ပါတော့ okay ပြီးလို့ရှင်ဒီကထွက်လိုက်ပါသူ့အဝအပုံတပုံအဲ့လိုမျိုးထပ်လုံးမယ်ပေါ့နော်သူ့အဝအပုံပဲသူ့အဝအပုံတပုံအဲ့လိုဟားတဲ့ပုံစံလေးပြန်လုံးမယ်ပေါ့နော်သူ့အဝအပုံကိုနှိပ်လိုက်ပါ okay ပြီးရင်တော့ဒီ movement transform ကိုနှိပ်လိုက်ပါပြီးရင်တော့ဒီမှာဒီတိုင်းလေးပဲချိန်တာပေါ့နော်ဒီလိုမျိုးရွှေ့နေလို့ရွှေ့ခြင်းဒီလိုမျိုးလေးအပေါ်လိုလေးချိန်ပေးလိုက်ပါတော့အပေါ်ဟောက်ချိန်ပေးလိုက်
ပြီးရင်ကျွန်တော်ဒီအပုံရဲ့အစကိုလာမယ်ကီးဖင်တစ်ခုချမယ်ပြီးရင်အရှိကိုဆက်သွားမယ်ဘာမှမလုပ်ဘူးပေါ့နော်အရှိကိုဆက်သွားမယ်စတိတသမ14အဲ့ကိုလာမယ်ကီးဖင်တစ်ခုချမယ်ပြီးရင်ကျွန်တော်ဒီအပုံအောင်အောင်ဆွဲလိုက်ပေါ့နော်โอเคဒီလောက်ဟားလိုက်ပြီးရင်ကျွန်တော်အရှိကိုဆက်သွားမယ်စနေတသမ35အမှကီးဖင်ချမယ်ပြီးရင်ဒီအပုံဒီအောင်အောင်ဆွဲလိုက်ပေါ့နော်โอเคပြီးလို့ရှိရင်ကျွန်တော်အရှိကိုဆက်သွားမယ်စနေတသမ29အမှကီးဖင်ချမယ်ပြီးရင်ဒါလေးကိုဒီအောက်ဆွဲလိုက်ပါတော့เนาะโอเคပြီးလို့ရှင်ကျွန်တော်အရှိကိုဆက်သွားမယ်73.20ပေါ့เนาะအဲ့မှာကီးဖင်ချမယ်ပြီးဒီအပုံကိုဒီအောက်ဆွဲလိုက်ပါတော့ဟိုလေးဟပေးလိုက်โอเคပြီးလို့ရှင်ကျွန်တော်အရှိကိုဆက်သွားမယ်14.35အဲ့မှာကီးဖင်ချမယ်ပြီးဒီအပုံလေးကိုဒီလိုမျိုးလေးရွှေ့လိုက်โอเคပြီးလို့ရှင်ကျွန်တော်အရှိကိုဆက်သွားမယ်14.25အမှကီးဖင်ချမယ်ပြီးဒီအပုံစံအရင်ပုံစံတိုင်းပြန်ထားလိုက်ပေါ့ငိုပုံစံငိုနေရာမှာပဲပြန်ထားလိုက်ပေါ့နော်โอเคဟုတ်ပြီလို့ရှင်ဒီအဆက်တစ်ခုရဲ့ကြားကိုလာပြီးဒီ grade လေးကိုနှိပ်ပြီးဒါလေးကိုနှိပ်ပြီးဒါကိုဒီလိုမျိုးဆွဲလိုက်ပေါ့နော်ပြီးကျွန်တော်ပုံကဒီလိုမျိုးထွက်လာမှာပေါ့နော်တစ်ချက်ကြည့်လိုက်ပါFrom Drake System. Okay. Okay. ပြီးလို့ရှိရင်ကျွန်တော်ဒီမှာနောက်တစ်ခုလုပ်ဖို့ရှိသေးတယ်ပေါ့เนาะ။တော့အရင်ဦးဆုံးဒီ30စက္ကန့်အောင်လာလိုက်ပါ။ဒီအရှိရ30စက္ကန့်နောက်လာလိုက်ပေါ့เนาะ။30စက္ကန့် Okay. 30စက္ကန့်နောက်လာပြီးတော့ကျွန်တော်တို့အပောင်းလေးကိုနှိပ်လိုက်ပါ။ပြီးရင်ဒီ4000အကွက်လေးကိုနှိပ်လိုက်ပါ။ဒါလေးကိုကျွန်တော်စက်ခွင်အပြည့်လုပ်လိုက်ပေါ့เนาะ။ဒီ background ပြီးလို့ရှိရင်ဒီ background ကိုကျွန်တော်ဘယ်လောက်ထိထားပေးရမလဲဆိုတော့30စက္ကန့်အနေရောတော့အရှိကိုဆက်သွားမယ်ဒီမှာကျွန်တော်ကီးပရင်ချထားတဲ့အတိုင်းလေးပဲပေါ့နော်ဒီမှာကီးပရင်ချထားပေးတဲ့အတိုင်းလေးပဲသွားမယ်နော်တော့30စက္ကန့်အနေရောအရှိကိုသွားမယ်30.22စက္ကန့်22ပေါ့နော်အဲ့ဒါကိုလာမယ်ပြီးရင်ဒီအပိုင်းလေးကိုလိုလေးခွဲလိုက်ပေါ့နော် Okay ပြီးလို့ရှိရင်30.22အနေရောအရှိကိုဆက်သွားမယ်17.14ပေါ့เนาะအဲ့ကိုလာပြီးတော့ကျွန်တော်တို့ background ကိုလက်တစ်ချက်ထောက်လိုက်ပါပြီးရင်အနောက်အပိုင်းကိုဖြတ်ထုတ်လိုက်ပေါ့เนาะ Okay ပြီးလို့ရှင်ကျွန်တော်ဒီမှာအပိုင်းလေးနှစ်ပိုင်းဒီလိုဖြစ်သွားပြီပေါ့เนาะဒီလိုအပိုင်းနှစ်ပိုင်းဖြစ်သွားပြီအပိုင်းနှစ်ပိုင်းဖြစ်သွားပြီဆိုတော့ကျွန်တော်တို့ဒီပထမအုပ်ဆုံးအပိုင်းမှာကျွန်တော်တို့အဖတ်ထည့်ပေးရမှာပေါ့เนาะပထမအုပ်ဆုံးအပိုင်းမှာကျွန်တော်တို့အဖတ်ထည့်ပေးရမှာထည့်ဖို့တော့ကျွန်တော်အဲ့ဒီ background ကိုလက်နဲ့တစ်ချက်ထောက်လိုက်ပါပြီးရင်အဖတ်ကိုနှိပ်ပါပြီးကျွန်တော်တို့အဲ့ဒါဖတ်ကိုနှိပ်ပါပြီးလို့ရှင်ကျွန်တော်တို့ဒီ set box မှာကျွန်တော်တို့တိုက်ဆိုတဲ့အဖက်ကိုရှာပေးလိုက်ပါ T H Okay အပေါ်ဆုံးမှာပေါ်လာပြီအဲ့ဒါကိုတစ်ချက်နှိပ်လိုက်ပါပြီးရင် stainless steel တစ်ချက်နှိပ်ပါပြီးလို့ရှင်ဒီ types မှာကျွန်တော်တို့ mirror ဆိုတဲ့ဟာလေးကိုတစ်ချက်ဖွင့်ထားပေးလိုက်ပါပြီးရင်ဒီကထွက်လိုက်ပါအဖက်နောက်ဦးထဲမှာအဖက်ကိုနှိပ်ပါပြီးရင်အဲ့ဒါဘက်ကိုနှိပ်ပါပြီးလို့ရှင်ဒီ set box မှာ copy background ဆိုပြီးရိုက်ရှာပေးလိုက်ပါ C O P Y Okay အပေါ်ဆုံးမှာပေါ်လာပြီအဲ့ဒါကိုတစ်ချက်နှိပ်လိုက်ပါပြီးရင် stainless steel တစ်ချက်နှိပ်ပါပြီးရင်ကျွန်တော်တို့အဖတ်နောက်ထည့်မယ်ပေါ့နော်ဒီမှာအဖတ်အဲ့အတိုင်းလေးပဲထည့်လိုက်ပေါ့နော် copy background အဲ့အတိုင်းပဲထည့်လိုက်ပြီးလို့ရှင်အဖတ်နောက်ထည့်မယ် add effect ကိုနှိပ်ပါပြီးလို့ရှင်ဒီ set box မှာကျွန်တော်တို့ with what ဆိုရအဖတ်ကိုရှာပစ်လိုက်ပါ w a okay အပေါ်ဆုံးမှာပေါ်လာပြီအဲ့ဒါကိုတစ်ချက်နှိပ်လိုက်ပါပြီးရင် standard steel ကိုတစ်ချက်နှိပ်ပါပြီးလို့ရှင်ဒီ with what ကိုနှိပ်လိုက်ပါ with what ကိုနှိပ်ထားပြီးဒီ pass ကိုနှိပ်ထားရမှာပေါ့နော်ဒီ pass ကိုလာပြီးတော့ဒီ background ရဲ့ဒီအစကိုလာမယ်ပေါ့နော်ဒီ background ရဲ့ဒီအစကိုလာမယ်ပြီးရင်ဒီအစမှာ key print တစ်ခုချမယ်ဒီပထမ key print မှာကျွန်တော်တို့50လောက်ထိထားလိုက်ပေါ့နော်50ပလက်50ပေါ့နော်ပြီးလို့ရှင်ဒီ background ရဲ့ဒီအစုံကိုသွားမယ် key print တစ်ခုထပ်ချမယ်ဒီအစုံရဲ့ key print မှာကျွန်တော် 2.0 လောက်ထိထားလိုက်ပေါ့နော် 2.00 လောက်ထိထားလိုက်ပေါ့နော် 2 လောက်ထိထားလိုက်ပေါ့နော်ဒီမှာ okay 2ပြီးလို့ရှင်ဒီအဆက်နှစ်ခုရဲ့ကြားကိုလာပြီးတော့ကျွန်တော်ဒီ grade လေးကိုနှိပ်ပြီးဒီအပေါ်ဟာလေးကိုပေါ့နော်ဒါလေးကိုနှိပ်ပြီးတော့ဒါကိုဒီအောက်ဆွဲလိုက်ပေါ့နော် Okay ပြီးလို့ရှင်ဒီအထွက်လိုက်ပေါ့နော်ပြီးလို့ရှင်ဒီ pass မှာပြီးသွားပြီးတော့ဒီအောက် angle ကိုသွားမယ်နော် angle ကိုတစ်ချက်ထောက်လိုက်ပါ angle ကိုသွားပြီးတော့ဒီ angle မှာကျွန်တော်တို့ပလက်90လောက်ထိထားလိုက်ပေါ့နော်ပလက်90 Okay ပလက်90ပြီးလို့ရှင်သူအောက်ကစပီစင်ကိုလာပြီးတော့ကျွန်တော်ဒီမှာစပီစင်မှာ6လောက်ထိလျှော့လိုက်ပါတော့9 Okay 9
ပြီးလို့ရှိရင်သူ့အဝမဂနီကျုမဂနီကျုကိုလာပြီးတော့ဒီ background ရဲ့အစကိုလာမယ် background ရဲ့အစကိုလာပြီးတော့ key print ချမယ် key print ချရတော့ဒီမှာကျွန်တော်0လောက်ထိထားလိုက်ပါတော့0ပြီးလို့ရှိရင်ဒီအဆုံးအောင်သွားမယ်ဒီအဆုံးမှာကျွန်တော်တို့ key print တစ်ခုထပ်ချမယ်ဒီအဆုံးရဲ့ key print မှာကျွန်တော်တို့5လောက်ထိထားလိုက်ပါတော့5တသမ0လောက်ထိထားလိုက်ပါတော့โอเคဒီအစမှာဒီအစမှာ0ဒီအဆုံးမှာကျွန်တော်တို့5ပေါ့เนาะ 5.0 ပေါ့เนาะပြီးလို့ချင်းဒီအဆက်နှစ်ခုရဲ့ကြားကိုလာပြီးဒီ grad လေးကိုနှိပ်ပြီးဒီအပေါ်အဟာလေးကိုဒါလေးကိုနှိပ်ပြီးဒါကိုဒီအောက်လိုလေးလောက်လိုက်ပေါ့เนาะပြီးလို့ချင်းဒီကထွက်လိုက်ပါပြီးလို့ချင်းကျွန်တော်တို့ဒီမှာဒီမှာကျွန်တော်တို့ဒီ waste ဝါကိုညောနှစ်ထပ်လုတ်ပေးရမယ်ပေါ့နော်ဒီ waste ဝါကိုနှစ်ခုလုတ်ပေးရမယ်အဲ့တော့လုတ်ဖို့တော့ကျွန်တော်တို့ဒီအဆက်လေး30ကိုနှိပ်လိုက်ပါဒီအမှိုက်ပုံပေးရအဆက်30ကိုနှိပ်လိုက်ပြီးရင်ဒီ duplicate ကိုနှိပ်လိုက်ပါ okay ဒါဆိုကျွန်တော်တို့ waste ဝါနှစ်ထပ်ဖြစ်သွားပြီပေါ့နော် waste ဝါနှစ်ထပ်ဖြစ်သွားပြီဆိုတော့အောက်က waste ဝါကိုတစ်ချက်နှိပ်လိုက်ပါအောက်က waste ဝါကိုနှိပ်ပြီးတော့ကျွန်တော်တို့ဒီ angle မှာကျွန်တော်တို့ပြောင်းပေးရမယ်ပေါ့နော်ဒီ angle မှာတစ်ခုပဲပြောင်းပေးရမယ်ပေါ့နော်ဒီ pass မှာမပြောင်းဘူးဒီ spacing မှာမပြောင်းဘူးဒီ magnitude မှာမပြောင်းဘူးကျွန်တော်ဒီ angle တစ်ခုမှာပဲကျွန်တော်ပြောင်းပေးရမယ်ပေါ့နော်ဒီ angle ကိုနှိပ်ထားပြီးတော့ကျွန်တော်တို့ angle ကိုနှိပ်ထားပြီးတော့ကျွန်တော်ဒီ90 degree ကနေကျွန်တော် 25 degree လောက်ထိ short ပေးလိုက်ပေါ့နော် 25 degree okay 25အဲ့လိုလေးပဲပြောင်းပြလိုက်ပေါ့နော်ပြီးရင်ဒီကထွက်လိုက်ပေါ့နော်ပြီးဒီအဖက်ကိုကျွန်တော်တို့အဲ copy ယူမယ်ပေါ့နော် copy ယူတော့အဆက်လေး30ကိုနှိပ်လိုက်ပါပြီးရင် copy အဖက်ကိုနှိပ်လိုက်ပါ okay ပြီးရင်ဒီကထွက်လိုက်ပေါ့နော်ထွက်ပြီးတော့ကျွန်တော်တို့ဒီသူ့အနောက်ကဒီအပိုင်းလေးမှာကျွန်တော်တို့ paste အဖက်ချရမယ်ပေါ့နော်သူ့အနောက်အပိုင်းကိုတစ်ချက်ထောက်လိုက်ပါပြီးအဖက်ကိုနှိပ်ပါပြီးရင်ဒီအဆက်လေး30ကိုနှိပ်ပြီးတော့ paste အဖက်ချလိုက်ပေါ့နော် okay အဲ့လိုချလိုက်ပြီဆိုရင်ကျွန်တော်ဒီမှာတစ်ခုပြောင်းပြရအောင်ပဲပေါ့နော်ဒီမှာကျွန်တော်တခုလောက်ပြရအောင်ပဲဒီအဆုံးရဲ့ဒီအဆုံးရဲ့ဒီ background မှာပေါ့ဒီ background ရဲ့ဒီအဖက်တွေမှာကျွန်တော်တို့အဖက်တွေမှာကျွန်တော်တို့ပြောင်းပြရအောင်ပဲပေါ့နော် waste ဝါနှစ်ခုလုံးကျွန်တော်ပြောင်းပြရမှာပေါ့နော်ဒီပထမအဦးဆုံးအပေါ်က waste ဝါကိုတစ်ချက်နှိပ်လိုက်ပါပြီးရင်ကျွန်တော်တို့ဒီ pass မှာကျွန်တော် grad ပြောင်းပြရမှာပေါ့နော်ဒီအဆက်နှစ်ခုရဲ့ကြားကိုလာပြီးဒီ grad တွေကိုနှိပ်ပြီးတော့ဒီ user လေးကဒီအောက်ဆွဲထားရဆိုလို့ရှိရင်ဒါလေးကိုနှိပ်ပြီးတော့ဒါကိုဒီအပေါ်ကိုပြန်ဆွဲပေးလိုက်ပါတော့။ Okay ။ပြီးလို့ရှိရင်ဒီကထွက်လိုက်ပါတော့။ပြီးသူ့အောက်ကအန်ကယ်မှာဘာမှမလုပ်ဘူး။သူ့အောက်က species မှာလည်းကျွန်တော်ဘာမှမလုပ်ဘူးပါတော့။သူ့အောက်က magnitude ပါတော့။ဒီ magnitude မှာကျွန်တော်တို့ပြောင်းပေးရမှာပါတော့။ magnitude မှာနှစ်ခုလုံးပြောင်းပေးရမှာပါတော့။ magnitude နှိပ်ထားပြီးတော့ကျွန်တော်တို့ဒီပုံရဲ့အစရဲ့ key print ကိုလာမယ်။ဒီအစရဲ့ key print မှာကျွန်တော် 0 ဖြစ်နေတယ်ဆိုရင်ကျွန်တော်ဒီမှာ5လောက်ထိထားလိုက်ပါတော့။ 5.0 ပါတော့။အဲ့လောက်ထိထားလိုက်okay 5.0 ပြီးကျွန်တော်တို့ဒီအဆုံးရဲ့ key print ကိုသွားမယ်အဆုံးရဲ့ key print မှာကျွန်တော်5ဖြစ်နေဆိုကျွန်တော်ဒီမှာ0လောက်ထိပြန် short ပေးလိုက်ပါတော့เนาะ0 okay ပြီးလို့ရှိရင်ဒီအဆက်နှစ်ခုရဲ့ကြားကိုလာပြီးဒီ grad လေးကိုနှိပ်ပြီးတော့ဒါလေးကိုနှိပ်ပြီးဒါကိုဒီကိုဆွဲလိုက်ပါတော့ဒီဘက်ကိုဆွဲလိုက်ပါ okay ပြီးလို့ရှိရင်ဒီကထွက်လိုက်ပါတော့ထွက်လိုက်ပါတော့ထွက်ပြီးတော့ဒီအောက်ကဝေဝောင်းနှိပ်မယ်ပေါ့နော်အောက်ဝေဝောင်းနှိပ်ပြီးတော့အောက်ဝေဝောင်းနှိပ်ပြီးတော့ကျွန်တော်တို့ဒီမှာ grad ချိန်ပေးရမှာပေါ့နော်ဒီအဆက်နှစ်ခုရဲ့ကြားကိုလာမယ်ဒီ grad ကိုနှိပ်မယ်ဒီဥစ္စာလေးဒီအောက်ဆွဲထားဆိုရှင်ဒါလေးကိုနှိပ်ပြီးတော့ဒီပေါ်လိုဆွဲပေးလိုက်ပေါ့နော်ပြီးဒီကထွက်လိုက်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ angle မှာလည်းအတိုင်းပဲဒီ species မှာလည်းအတိုင်းပဲဒီ magnitude ပေါ့နော်ဒီ magnitude မှာတော့ပြောင်းပေးရမယ်နှစ်ခုလုံး magnitude လာပြီးတော့ပထမ key print ကိုလာမယ်ပထမ key print က0ဖြစ်နေဆိုတော့5လောက်ထိထားလိုက်ပေါ့နော်ဟာ okay ငါပြီးလို့ရှင်ဒီအဆုံးရဲ့ key print ကိုသွားမယ်ဒီမှာကျွန်တော်5ဖြစ်နေဆိုလို့ရှင်0လောက်ထိပြန် short ပေးလိုက်ပေါ့နော် okay ဒီအဆက်နှစ်ခုရဲ့ကြားကိုလာပြီးဒီ grad လေးကိုနှိပ်ပြီးဒါလေးကိုနှိပ်ပြီးဒါအော်ဒီကိုဆွဲလိုက်ပေါ့နော်okay ဒါဆိုရင်ကျွန်တော်တို့ရဲ့ဗီဒီယိုကအဖက်တွေအကုန်ထည့်လို့ပြီးပြီပေါ့နော်အကုန်လုံးလုပ်လို့ပြီးပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ color adjustment ထည့်ဖို့ပဲရှိတော့ရပေါ့နော် color adjustment ထည့်ဖို့တော့ကျွန်တော်ဗီဒီယိုရဲ့အစကိုလာမယ်ဒီအပေါင်းလေးကိုနှိပ်မယ်ပြီးရင်ဒီ၄ရောက်အကွက်လေးကိုနှိပ်လိုက်ပါဒါကို screen အပြည့်ဖြည့်လိုက်ပေါ့နော်ပ
ပြီးလို့ရှိရင် valentine positive ကိုနှိပ်လိုက်ပါပြီးရင်မှာ disfrac ကိုရွေးလိုက်ပါပြီးရင် subtract ကိုရွေးလိုက်ပါ okay ပြီးလို့ရှိရင်ကျွန်တော်တို့မှာအဖက်ထည့်ပေးရမယ်ပေါ့နော်အဖက်ကိုနှိပ်ပါပြီး add ဘက်ကိုနှိပ်ပါပြီးလို့ရှိရင်ဒီ set box မှာကျွန်တော်တို့ copy background ဆိုပြီးရိုက်ရှာလိုက်ပါ copy okay အပေါ်ဆုံးမှာပေါ်လာပြီအဲ့ဒါကိုတစ်ချက်နှိပ်လိုက်ပါပြီးရင် standard setting ကိုတစ်ချက်နှိပ်ပါ copy background ထည့်လိုက်ရင်ပဲပေါ့နော်ပြီးရင်အဖက်နောက်ခုထည့်မယ်အဖက်ကိုနှိပ်ပါအဲ့ဒါဖက်ကိုနှိပ်ပါကျွန်တော်ဒီမှာ gaussian blur ဆိုပြီးရိုက်ရှာလိုက်ပါ g a okay အပေါ်ဆုံးမှာပေါ်လာပြီအဲ့ဒါကိုတစ်ချက်နှိပ်လိုက်ပါပြီးရင် standard setting ကိုတစ်ချက်နှိပ်ပါဒီမှာ gaussian blur ထည့်လိုက်ရင်ပဲပေါ့နော်ပြီးရင်အဖက်နောက်ခုထည့်မယ်အဲ့ဒါဖက်ကိုနှိပ်ပါပြီးရင် set box မှာကျွန်တော်တို့ a social gamma ဆိုပြီးရိုက်ရှာလိုက်ပါA okay အပေါ်ဆုံးမှာပေါ်လာပြီအဲ့ဒါကိုတစ်ချက်နှိပ်လိုက်ပါပြီးရင် standard setting ကိုတစ်ချက်နှိပ်ပါပြီးဒီ a social gamma ကိုနှိပ်ထားပြီးတော့ကျွန်တော်တို့ minus ဘက်ကိုရွှေ့လိုက်ပေါ့เนาะ -85 လောက်ထိထားလိုက်ပေါ့เนาะ -85 okay -85ပြီးလို့ရှိရင်ဒီကထွက်လိုက်ပါဒါအဖက်ထည့်လို့ပြီးပါပြီပေါ့เนาะပြီးရင်ကျွန်တော်တို့background နောက်တစ်ခုထည့်မယ်ပေါ့เนาะဒီအစကိုလာမယ် background နောက်ခုထည့်မယ်အပောင်းနှိပ်ပါပြီးရင်ဒီ၄ဒေါက်ကွက်လေးကိုနှိပ်လိုက်ပါပြီးလို့ရှင်ဒုစရစကွင်ပြည့်လောက်လိုက်ပါတော့ဒီမှာကျွန်တော်တို့အချားရောင်ဖြစ်နေတယ်ဆိုအဖြူရောင်ရွေးလိုက်ပါတော့အဖြူရောင်ပြောင်းလိုက်ကာလာရောင်ဖဲကိုနှိပ်လိုက်ပါပြီးရင်ဒီအဖြူရောင်လေးကိုရွေးလိုက်ပါတော့ okay ပြီးလို့ရှင်ဒီအဖက်ကိုကျွန်တော်တို့ဒီ background ကိုကျွန်တော်တို့ဒီ background တစ်ချက်ထောက်ပြီးတော့ကျွန်တော်တို့ဒီ valentine positive ကိုနှိပ်လိုက်ပါပြီးရင်ကျွန်တော်ဒီမှာ contrast ဆိုတဲ့ဟာလေးကိုချက်ရွေးပြီးလိုက်ပါ okay ရွေးပြီးကျွန်တော်ဒီမှာ over လေးကိုနှိပ်ပြီးလိုက်ပါ okay ပြီးလို့ရှင်ဒီbackground တစ်ခုလုံးကိုတို့ဒီအဆုံးထိထားမယ်ပေါ့နော် background ဒီ background တစ်ခုကိုထောက်လိုက်ပါပြီးရင်ဒီအဆုံးကိုသွားလိုက်ပါပြီးလို့ရှိရင်ဒါလေးကိုနှိပ်လိုက်ပါ okay အဲ့အဆုံးထိရောက်သွားပြီပေါ့နော်ပြီးရင်နောက်တစ်ခုကိုပါအဲ့လိုမျိုးတစ်ချက်ထောက်လိုက်ပါပြီးရင်ဒီအဆုံးကိုသွားမယ်ပြီးရင်ဒါလေးကိုပါနှိပ်လိုက် okay ဒါဆိုအဆုံးထိရောက်သွားပြီပေါ့နော် okay ဒါဆိုကျွန်တော်ဗီဒီယိုကcolor adjustment လည်းထည့်လို့ပြီးပြီဆိုတော့ကျွန်တော်ဗီဒီယို save ကိုပဲရှိတော့ပေါ့နော်ကျွန်တော်ဗီဒီယိုလေးကို save ဖို့တော့အပေါ်ဆုံးကအမျှလေးကိုနှိပ်လိုက်ပါပြီးလို့ရှိရင် our is for နှိပ်လိုက်ပါ okay ဒါဆိုကျွန်တော်ရဲ့ video က save ပေးနေပြီပေါ့เนาะ okay ကျွန်တော်ရဲ့ video က100ပြည့်ရင်ရပြီပေါ့เนาะ okay ဒါဆိုကျွန်တော်တို့နောက် video မှာထပ်တွေ့ကြမယ်เนาะ bye bye